မင်္ဂလာပါခင်ဗျရန်ကုန်ခေတ္တကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အချမ်းဖတ်စစ်အုပ်စုက PDF တွေနဲ့တိုင်းသားတပ်တွေကိုနိုင်ငံရေးနှိလနဲ့ဖြည့်ရှင်းဖို့ကန့်လန့်ဖိတ်ခေါ်မှုဟာဟန်ပြတာဖြစ်တဲ့အတွက်ပြက်ပြက်သားသားပယ်ချလိုက်တယ်လို့အယုံကြည်နဲ့ NUCC ကနေဒီကနေ့မှပဲတည်ဝင်ပူးတွဲကြေညာလိုက်ပါတယ်မန္တလေးမြို့ကနန်တွင်ဒဲမှာရှိတဲ့အချမ်းဖတ်စစ်ကောင်စီရဲ့အလဲပိုင်းတိုင်းစစ်ဌာနချုပ်ကိုတော်လန်ရေးတပ်တွေကတရားခွန်မမရှော့တိုက်တုံး၆လုံးနဲ့တိုက်ခတ်တိုက်ခိုက်မှုရဲ့နောက်ဆက်တွဲအနေနဲ့စေကောင်စီဘက်ကဒုတရင်မှုတဦးအပါအဝင်၆ဦးကတော့အသီးသီးသေကုန်ကြတယ်အကြီးအဆောက်အုံနှလုံးထိခိုက်ပျက်စီးသွားတယ်ဆိုတဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့အချမ်းဖတ်စစ်အုပ်စုက PDF တွေနဲ့တိုင်းရင်းသားတပ်တွေကိုနိုင်ငံရေးနှိလနဲ့ဖြည့်ရှင်းမှုကန့်လန့်ဖိတ်ခေါ်မှုဟာဟန်ပြတာဖြစ်တဲ့အတွက်ပြက်ပြက်သားသားပယ်ချလိုက်တယ်လို့အမျိုးသားညီညွတ်အစိုးရ NUG နဲ့အမျိုးသားညီညွတ်အတိုင်ပင်ခံကောင်စီ NUCC ကဒီကနေ့အော်တိုပါလာတရက်နေမှာပဲပူးတွဲကြေညာလိုက်ပါတယ်။ NUG နဲ့ NUCC တို့ပူးတွဲဖွဲ့စည်းထားတဲ့တရားမဝင်အတူရောင်းရွေးကောက်ပွဲဆန့်ကျင်ရေးပူးပေါင်းလုပ်ငန်းကော်မတီကနေအချမ်းဖတ်စစ်ကောင်စီရဲ့နိုင်ငံရေးပြဿနာကိုနိုင်ငံရေးနှိလနဲ့ဖြည့်ရှင်းဖို့ကန့်လန့်ဖိတ်ခေါ်မှုဟာဟန်ပြတတ်တတ်တာဖြစ်တဲ့အတွက်ပြက်ပြက်တတ်တပယ်ချလိုက်တယ်လို့ထုတ်ပြန်လိုက်တာပါအဲ့ဒီလိုအချမ်းဖတ်စစ်ကောင်စီရဲ့ဟန်ပြဖိတ်ခေါ်မှုဟာဒေါ်လာရေးဖွဲ့စည်းတွေပါဝင်တိုင်းရင်းသားတပ်တွေနဲ့ PDF တပ်တွေအကြားတတ်ရှုသွေးခွဲဖို့နဲ့နိုင်ငံတကာဖွဲ့စည်းတွေကိုအမြင်ကောင်းအောင်ဟန်ပြအနေနဲ့ဖိတ်ခေါ်ပြနေတဲ့လောက်ရတာဖြစ်တယ်လို့ NUG နဲ့ NUCC တို့ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်အဲ့ဒီလိုအချမ်းဖတ်စစ်ကောင်စီရဲ့သွေးခွဲတတ်ရှုမှုတွေကိုဒေါ်လာရေးအင်အားစုတွေအားလုံးအနေနဲ့တတိကြီးကြီးထားရှိကြဖို့နဲ့ဒီလိုစစ်အုပ်စုရဲ့အတုအယောင်ဖိတ်ခေါ်မှုတွေဟာရှေ့နှစ်ပေါင်းများစွာမှလည်းအလားတူဖြစ်ရမျိုးတွေနဲ့လှည့်ပြခဲ့ပြီးဖြစ်တယ်ဆိုတာကိုလည်းတတိပြုဖို့လိုအပ်တယ်လို့ဆိုထားပါတယ်။ဒါအပြင်လက်ရှိမှာလည်းနိုင်ငံရေးနီးနဲ့ဖြည့်ရှင်းဖို့ဖိတ်ခေါ်နေတဲ့စစ်အုပ်စုဟာတစ်ဖက်မှာတော့အယတပီသူတွေနေတဲ့မြို့ရွာတွေကိုလေကြောင်းကနေဘုံကျဲတိုက်ခိုက်တာတွေနေစဉ်ဆိုသလိုပြုလုပ်နေတဲ့အတွက်သူတို့ရဲ့ဖိတ်ခေါ်မှုဟာယုတ်တိမရှိတဲ့လောက်ရတာဖြစ်တဲ့အပြင်ဒါတွေဟာသူတို့ရဲ့အတုအယောင်ရွေးကောက်ပွဲအတွက်ဟန်ပြဖိတ်ခေါ်မှုသာဖြစ်တယ်လို့အဲ့ဒီလိုစစ်ကောင်စီရဲ့အတုအယောင်ရွေးကောက်ပွဲနဲ့တကောင်စင်းကောက်ယူမှုတွေကိုလည်းလုံးဝလက်မခံဘဲစန့်ကျင်တိုက်ဖြတ်သွားမှာဖြစ်တယ်လို့ NUG နဲ့ NUCC တို့ကနေအတိအလင်းထုတ်ပြန်ကြေညာထားပါတယ်ခင်ဗျတစ်ဖက်မှာတော့မန္တလေးမြို့ကနန်တွင်ဒဲမှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့အလဲပိုင်းတိုင်းစစ်ဌာနချုပ်ကိုဒေါ်လန်ရဲတပ်တွေကတရက်ခွန်မမရှော့တိုက်တုံး၆လုံးနဲ့ပြစ်ခတ်တိုက်ခိုက်မှုရဲ့နောက်ဆက်တွဲအနေနဲ့စစ်ကောင်စီဘက်ကဒုတရင်မှုတဦးအပါအဝင်၆ဦးကတော့အသီးသီးသေကုန်ကြတဲ့အပြင်အဆောက်အုံနှလုံးနဲ့ထိခိုက်ပျက်စီးသွားတဲ့အကြောင်းကိုသိထားရတယ်လို့ BWN တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ္တကိုပြောပါတယ်။အဲဒီမန္တလေးမြို့ကနန်းရွင်းထဲမှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့အလဲပိုင်းနိုင်စစ်ဌာနချုပ်ကိုစက်တင်ဘာလ29ရက်နေ့ကပဲဒေါ်လန်ရေးတပ်တွေကတရားခွန်မမရှော့တိုက်တုံး6လုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲဒီလိုတိုက်ခိုက်မှုအတွင်းနန်းရွင်းထဲမှာရှိတဲ့စစ်ကောင်စီရဲ့လက်ပခဒဲကတပ်ဖွဲ့ဝင်တွေထိခိုက်သေးဆုံးမှုရှိထားတဲ့ဆိုတာကိုကနန်ဦးသိထားရပြီးတဲ့နောက်မှာပဲအခုတပ်ပြီးသိထားရတာကတော့ရှော့တိုက်တုံးကြောက်ရောက်ပကွဲမှုကြောင့်ရှမ်းပြည်နယ်မြောက်ပိုင်းကိုထိုးစစ်ဆင်မှုစုစည်းထားတဲ့စစ်သားတွေနေထိုင်ရာဘားဒိုက်ကိုထိမှန်ပောက်ကွဲသွားတယ်ဆိုပါလေ။အဲ့ဒီအချိန်ဘားဒိုက်ထဲမှာရှိနေတဲ့ဒုတရင်မှုအပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်6ဦးကတော့အသီးသီးသေကုန်ကြတဲ့အပြင်4ဦးကပြင်းထန်ဒဏ်ရာတွေရထားပြီးအဆောက်အုံနှလုံးနဲ့ထိခိုက်ပျက်စီးထားတဲ့အကြောင်းကိုနောက်ဆက်တွဲအနေနဲ့ထပ်တိထားရတယ်လို့ BWN တပ်ဖွဲ့ရဲ့တာဝန်ရှိသူတဦးကပြောထားပါလိမ့်ခင်ဗျာ။ဖမတော့ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့နယ်မှာတရားခံပြည်တွေအပါအဝင်ကြားဖြတ်ငွေလိမ်တဲ့သူတရုတ်နိုင်ငံသား313ဦးကိုစစ်ကောင်စီကတရုတ်နိုင်ငံလက်ထက်လွှဲပြောင်းပေးလိုက်တယ်ဆိုပြီးစစ်ကောင်စီဘက်ကနေထုတ်ပြန်ကြေညာထားပြန်ပါတယ်အချမ်းဖတ်စစ်ကောင်စီကစက်တင်ဘာလ30ရက်နေ့ဖြစ်တဲ့မနေ့ကပဲမူဆယ်မြို့နယ်အတွင်းတရားခံပြည်တွေအပါအဝင်ကြားဖြတ်ငွေလိမ်တဲ့သူတရုတ်နိုင်ငံသား313ဦးကိုတရုတ်နိုင်ငံလက်ထက်လွှဲပြောင်းပေးလိုက်တယ်ဆိုပြီးထုတ်ပြန်ကြေညာလာပြန်တဲ့အပြင်အဲ့ဒီတွေကိုစစ်ကောင်စီကသူတို့ကိုယ်တိုင်ဖမ်းဆီးနိုင်ခဲ့တယ်ဆိုပြီးထုတ်ပြန်ချက်ထဲမှာဆိုထားပါသေးတယ်။အဲ့ဒီကြားဖြတ်ငွေလိမ်ပြစ်မှုကျူးလွန်သူတရုတ်နိုင်ငံသား313ဦးထဲမှာတရားခံပြေးက45ဦးပါဝင်တယ်လို့ပြောထားတဲ့အပြင်အကုန်လုံးကိုတရုတ်နိုင်ငံလက်ထက်လွှဲပေးလိုက်ပြီးသူတို့စီကနေငွေလိမ်မှုမှာအသုံးပြုတဲ့ကွန်ပျူတာနဲ့ဆက်ဆက်ပစ္စည်းတွေကိုပါသိမ်းဆည်းရရှိထားတယ်ဆိုပြီးတော့လေစစ်ကောင်စီကထုတ်ပြန်ထားပါသေးတယ်။တစ်ဖက်မှာတော့အကြမ်းဖက်စစ်တလောက်ခံပြည်သူစစ်အဖွဲ့တွေနဲ့ပူးပေါင်းလုကင်နေတဲ့အဲ့ဒီမူဆယ်မြို့ကကြားဖြတ်ငွေလိမ်လုတဲ့သူတွေကိုစစ်ကောင်စီကစက်တင်ဘာလ23ရက်နေ့ကပဲမင်္ဂလာမူဆယ်အိမ်ယာမှာဝင်ရောက်ဖမ်းဆီးတဲ့အချိန်အဲ့ဒီစစ်တလောက်ခံပြည်သူစစ်တွေနဲ့လာဖမ်းတဲ့စစ်ကောင်စီတပ်ဟာသူတို့အချင်းချင်းပဲအပြန်အလှန်ပစ်ခတ်မှုတွေဖြစ်ပွားခဲ့ပြီးမှကြားဖြတ်ငွေလိမ်လုပ်ငန်းလုတဲ့သူတွေကိုစစ်ကောင်စီကပြန်ဖမ်းသွားတာဖြစ်တယ်လို့လည်းသိရပါပါတယ်ခင်ဗျတစ်ဖက်မှာတော့
ရှမ်းပြည်နယ်မြောက်ပိုင်းတီဘောမြို့ကရဲတပ်ပြည်သူတွေနေထိုင်ရာနေရာတွေကိုအကြမ်းဖက်စစ်ကောင်စီတပ်ကလေကြောင်းကနေပုံချဲပြီးလက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်ကလေးငယ်တဦးအပါအဝင်ရဲတပ်ပြည်သူ၄ဦးသေဆုံးသွားခဲ့ရပြီးနောက်ထပ်ပြည်သူ၈ဦးကဒဏ်ရာတွေရထားတယ်လို့တီဘောမြို့နယ်နေစီမချပရဟိတအဖွဲ့အစည်းကနေသိရပါတယ်။စက်တင်ဘာလ28ရက်နေ့နဲ့29ရက်နေ့တွေမှာအကြမ်းဖက်စစ်ကောင်စီတပ်ကတီဘောမြို့ပေါ်ဇက်စုရက်ကွက်အပါအဝင်အနီးနားကခါလိန်ကျေးရွာနဲ့ဘေးပတ်ဝန်းကျင်ရွာတွေကိုပါလေကြောင်းကနေဘုံကျဲတိုက်ခိုက်ပြီးလက်နက်ကြီးနဲ့ပါပစ်ခတ်တိုက်ခတ်ခဲ့တယ်ဆိုပါလေ။အဲဒီလိုအကြမ်းဖက်စစ်ကောင်စီတပ်ရဲ့ရဲသားတွေကိုပြစ်မှတ်ထားတိုက်ခိုက်မှုတွေကြောင့်ကလေးငယ်တဦးအပါအဝင်ရဲသားပြည်သူ၄ဦးသေဆုံးသွားခဲ့ရပြီးနောက်ထပ်ပြည်သူ၈ဦးကဒဏ်ရာတွေရထားတယ်လို့တီဘောမြို့နယ်နေစီမချပရဟိတအဖွဲ့အစည်းကနေသိရပါတယ်။လက်ရှိတီဘောမြို့နယ်မှာတိုက်ပွဲတွေနေ့စဉ်ဖြစ်ပွားနေပြီးဖုန်းလိုင်းတွေလည်းပြတ်တောက်နေသလိုစတားလင်းရတဲ့နိုင်ငံတွေကနေတဆင့်သတင်းမေးနေရတယ်လို့လဲမန္တလေးမှာစစ်ရှောင်နေတဲ့တီဘောမျိုးကံပြည်သူတို့ကပြောထားသလိုတစ်ဖက်မှာလည်းတီဘောမျိုးနဲ့မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကို TNL ဥဆောင်တဲ့တော်လန်ရေးပူပေါင်းတပ်တွေကအပြင်းအထန်ထိုးစစ်ဆင်နေပြီးစခန်းသိမ်းတိုက်ပွဲတွေဆင်နွှဲနေတယ်လို့လည်း TNL ရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်ခင်ဗျာတစ်ဖက်မှာတော့မြန်မာစစ်တပ်ကိုလင်းရင်စီလက်နက်ခဲယမ်းနဲ့ဆက်ဆက်သုံးပစ္စည်းတွေလွှဲပြောင်းမှုမပြုတ်လောက်ကြဖို့ကုလညီလာခံအစည်းအဝေးမှာတာမန်ကြီးဦးကျော်မိုးထွန်းကတောင်းဆိုလိုက်ပါတယ်ဒါကိုစက်တင်ဘာလ26ရက်နေ့ကပဲနယူးယောက်မြို့မှာရှိတဲ့ကုလသမဂ္ဂဌာနချုပ်အတွင်းပြုလုပ်တဲ့ကုလသမဂ္ဂအထွေထွေညီလာခံရဲ့အပြည်ပြည်ဆိုင်ရာနျူကလ িয়ার လက်နက်အလုံးစုံဖြတ်သိမ်းရေးနှင့်အထိမ့်မှတ်အစည်းအဝေးမှာတာမန်ကြီးဦးကျော်မိုးထွန်းကတောင်းဆိုသွားတာပါလက်ရှိမြန်မာနိုင်ငံမှာတရားမဝင်စစ်တပ်ရဲ့အာဏာသိမ်းမှုခံရပြီးတဲ့နောက်မြန်မာပြည်သူတွေဟာစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုတွေလေကြောင်းတိုက်ခိုက်မှုတွေကိုနေ့စဉ်ဆိုသလိုခံနေရပြီးတရားမဝင်အာဏာသိမ်းစစ်တပ်ရဲ့ရက်စက်ကြမ်းကြုတ်တဲ့ရဲတပ်ပြစ်မှတ်တွေကိုပါတိုက်ခိုက်မှုတွေကြောင့်ပဲမြန်မာနိုင်ငံမှာကလေးသူငယ်အမျိုးသမီးတွေနဲ့တက်ကြီးရွယ်အိုတွေကအဆနေ့စဉ်တိတ်ဆုံးနေကြရတယ်လို့ဆိုထားပါတယ်။အဲဒီလိုဆေးရဆွေးမှုတွေကိုပြောင်းပြောင်းတင်းတင်းကျူးလွန်နေတဲ့မြန်မာစစ်တပ်ရဲ့ရဲသားတွေကိုပါပြစ်မှတ်ထားပြီးပြစ်ခတ်တိုက်ခိုက်ဖျက်ဆီးမှုတွေကိုအမြန်ဆုံးရပ်တန့်နိုင်ဖို့အတွက်လက်ရှိမြန်မာစစ်တပ်ကိုလင်းစီနဲ့လက်နက်ခဲယံလွှဲပြောင်းမှုတွေမပြုတ်လောက်ကြဖို့နိုင်ငံတကာကိုတောင်းဆိုအပ်ပါတယ်လို့လည်းတမန်ကြီးဦးကျော်မိုးထွန်းကကုလအစည်းအဝေးမှာအလေးနဲ့ပြောဆိုသွားပါတယ်ခင်ဗျာ။တပတ်မှာတော့မြန်မာနိုင်ငံတော်ကအချင်းထောင်တွေမှာစစ်ကူတာခွင့်မရတဲ့အတွက်နိုင်ငံရေးအကျဉ်းသားအချင်းသူ12ဦးနဲ့ CDM ရဲတအုပ်အပါအဝင်စုစုပေါင်း12ဦးတေဆုံသွားခဲ့ရတယ်လို့နိုင်ငံရေးအကျဉ်းသားမြတ်ခွန်ရဲ့ PPNM ရဲ့ကိုတိုက်ထွန်းဦးကရန်ကုန်ခေတ္တကိုပြောပါတယ်။ဒါကလက်ရှိ2024ခုနှစ်အစကနေအခုစက်တင်ဘာလ30ရက်နေ့အထိစစ်တမ်းအရာဖြစ်ပြီးအချင်းထောင်တွေထဲမှာဤအမျိုးမျိုးနဲ့ညှဉ်းပန်းနှိပ်စက်ခံရပြီးတေဆုံသွားတဲ့စည်ရင်းတွေမပါသေးပဲ။စေကူတကွင့်မရပဲတိတ်ဆုံသွားခဲ့ရတဲ့နိုင်ငံရေးအကျဉ်းသားအချင်းသူအရေးအတွက်ကိုပဲပြောထားသေးတာဖြစ်တယ်လို့ဆိုပါတယ်။လက်ရှိမြန်မာနိုင်ငံမှာရှိတဲ့အချင်းတောင်အသီးသီးမှာကထောင်တွင်းစေကူတကွင့်နဲ့ကျန်းမာရေးစောင့်ရှောက်မှုလုံလောက်အောင်မပေးနိုင်တော့တဲ့အခြေအနေတွေဖြစ်နေပြီးထောင်ဆေးရုံဟာလည်းဆေးရုံအမိကန္နာရှိပြီးအချင်းသားတွေမသေးမီယာယီထားတဲ့နေရာတစ်ခုပုံစံသာဖြစ်နေတယ်လို့ PPNM ရဲ့ကိုတိုက်ထွန်းဦးကပြောထားပါတယ်။အဲ့ဒီအတွက်အချင်းဦးစီးဌာနတွေအနေနဲ့အကျဉ်းသားချင်းသူတွေအတွက်ထောင်တွင်းစေကူတာမှုနဲ့ကျန်းမာရေးစောင့်ရှောက်မှုပေးဖို့အပြင်ဒါတွေကိုလည်းနိုင်ငံတကာကရော ICRC အနေနဲ့ပါမြန်မာအကျဉ်းထောင်တွေအတွက်စေဝါကူတာမှုလုံလုံလောက်လောက်ရှိမရှိစစ်ဆေးခွင့်ရဖို့ကိုပါစူးစမ်းပေးဖို့အတွက်ကိုလည်းပြောကြင်ပါတယ်လို့နိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ရဲ့ကိုတိုက်ထုံးဦးကပြောထားပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရောင်းခစ်တက်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ